မင်္ဂလာပါဘယ်နေရာမှာမရှိရပါနာကရွေးရအစားစားနေမှာရတယ်ရှယ်ပဲခေါင်ရည်တို့ရောက်လို့ရှိရင်ရှယ်လန့်ချိန်တစ်ခုလောက်ရအောင်အေးရတယ်သေးပေါင်းချာဦးလားချီချီဘာကြီးမစားတော့ဘူးခေါင်ရည်ပဲတောက်တော့အပေါက်လေးကကြီးကြီးလေးကြီးကြီးလေးဟဲ့မဝေးဘူး